တန်ယုံကစီစဉ်တဲ့ Inspire Me Festival ပွဲတော်ကိုမတ်လ29ရက်နေ့ကမြန်မာပလာဇာမှာကျင်းပခဲ့ပါတယ်။ပထမဆုံးပြုလုပ်တဲ့ Inspire Me Festival ပွဲတော်မှာမြန်မာနဲ့ဗြိတိသျှနှစ်နိုင်ငံကပညာရေးဆိုင်ရာအဖွဲ့အစည်းတွေပူးပေါင်းပြီးမြန်မာနိုင်ငံရဲ့ပညာရေးကဏ္ဍအကြောင်းကိုဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ပြည်ထောင်နိုင်ငံရဲ့ယဉ်ကျေးမှုတွေအစားအစာတွေပညာရေးဆိုင်ရာတင်ဆက်မှုတွေနဲ့ဖျော်ဖြေမှုတွေကိုလည်းလေ့လာနိုင်မှာဖြစ်ပါတယ်။ပြောင်းလဲဖို့လိုအပ်နေတဲ့မြန်မာပညာရေးစနစ်ဟာဗြိတိသျှကိုစံနမူနာယူရင်းနိုင်ငံတကာကိုမြှင့်အောင်ကြိုးစားရမှာပါလို့ဆိုလာသူကစိုင်းနေဆိုင်မှာUK ရဆိုလို့ရှိရင်အများကြီးတိကျတဲ့အကောင်ကြောင့်เนาะကမ္ဘာမှာဆိုလို့ရှိရင်သူကသူ့ရဲ့ပညာရေးစနစ်ကအကောင်းဆုံးနေမှာပါတယ်လို့တော့မှာကျွန်တော်တို့အများကြီးလက်ခံထားကြတာပေါ့เนาะဒီအကောင်းဆုံးတွေကိုကျွန်တော်မြန်မာနိုင်ငံကိုတည်ပါမယ်ဆိုလို့ရှိရင်ကျွန်တော်ဘယ်အပိုင်းတွေကိုကျွန်တော်တို့ဟိုဘယ်လိုပြင်ကြောင်းလဲရမလဲပေါ့เนาะကျွန်တော်တို့ရဲ့ပညာရေးစနစ်ကိုနိုင်ငံတကာနဲ့လိုက်မိနိုင်အောင်လို့ကျွန်တော်တို့ဘယ်အပိုင်းတွေကိုဘယ်လိုပြင်ကြောင်းလဲရမလဲဆိုတော့ UK ကိုကြည့်ပြီးကျွန်တော်တို့အော်ဘာပေါ့နော်ညမနာယူပြီးတော့ပြောင်းလဲလို့ရတယ်ဟုတ်ကဲ့အဲ့အတွက်ကြောင့်မို့ကျွန်တော်တို့ပညာရေးစနစ်ကအများကြီးပြောင်းလဲလာမယ်လို့ကျွန်တော်မျှော်လင့်ပါတယ် Inspire Me Festival ပွဲတော်ကိုအစီအစဉ်နှစ်မျိုးနဲ့ပြုလုပ်မှလည်းဖြစ်ပါတယ်ပထမပိုင်းကိုတော့ Match လ29-28ရက်နေ့တွေမှာမြန်မာပလာဇာမှာအများပြည်သူတွေပါဝင်နိုင်အောင်ပြုလုပ်တာဖြစ်ပြီးဒုတိယအစီအစဉ်ဖြစ်တဲ့မြန်မာနိုင်ငံရဲ့ပညာရေးဆွေးနွေးပွဲကိုတော့ Match လ29ရက်နေ့ကနေ31ရက်နေ့ထိကျင်းပသွားမှာပါမြန်မာပညာရေးတိုးတက်နိုင်ဖို့ကြိုးစားတဲ့အချိန်မှာနိုင်ငံတကာကပညာရေးတက္ကသိုလ်တွေပါဝင်လာတာဟာဘလို့ရှေ့ဆက်လှုပ်ဆောင်ရမလဲဆိုတာကိုသိစေပါတယ်လို့မဖြိုးမမလွင်ကဆိုပါတယ်ဒီမြန်မာနိုင်ငံနဲ့ဆက်သက်ပြီးတော့နော်ဘာတွေရှိလဲဘာတွေသူတို့ပြောရှိစေပါမတို့ဘာတွေရှေ့ဆက်ပြီးတော့ဆောက်ခိုင်းတာဖြစ်တယ်အဲ့ဒါစစ်ဘုံမှာစကားပြောပြီးဆိုတဲ့ကောကလေးတွေကွန်ဖရင့်ဆိုတဲ့ကြောင့်ချင်မှုရရအောင်အဲ့လိုစတယ်